ရဲနာဝုံတင်မောချင်းအနီးဆန္နာပြသူတွေကိုလုံခြုံရေးတပ်ဖွဲ့မှပြက်ခတ်ဖြုတ်ခွဲခဲ့တာကြောင့်ဥကောင်းကြည်စံထိမှန်တိဆုံးခဲ့တဲ့မောင်ဝရန်ထွန်းရဲ့ရဲလယ်စွန်းသွုပ်ကိုဖေဖော်ဝါရီလ24ရက်နံနက်10နာရီကပြစ်လုခဲ့ပါတယ်။မန္တလေးတိုင်းဒေသကြီးအမရဗူရာမြို့နယ်မြင့်ငယ်မြို့အနီးမြိုင်ကြီးကျေးရွာမှာရှိတဲ့၎င်းရဲ့နေအိမ်မှာရဲလယ်စွန်းသွုပ်မှုကိုပြစ်လုခဲ့တာဖြစ်ပါတယ်။တနက်ကြည်စံထိမှန်တိဆုံးခဲ့သူမောင်ဝရန်ထွန်းကွယ်လွတ်ချိန်မှာအသက်16နှစ်သာရှိပြီး၎င်းမှာမွေးချင်းမောင်နှမ4ဦးအနက်ဒုတိယမြောက်သားဖြစ်ပြီး၄နှစ်အထိသာပညာသင်ကြားခဲ့ရကြောင်းအချင်းပေါင်းမုတ်စသည်တို့ကိုလှည့်လည်ရောင်းချလေးရှိရမှာ51လမ်းညာစိမ်းမှာကုံစိမ်းထန်းတဲ့အလုပ်ကိုလုပ်ကင်နေခြင်းဖြစ်တယ်လို့သိရပါတယ်။ဖေဖော်ဝါရီလ20ရက်နေ့နက်ပိုင်းကမန္တလေးမြို့မှလူနဲ့ကုန်တင်သင်္ဘောထွက်ခွာမဲ့အပေါ် CDM ပြုလုပ်တဲ့ဝန်ထမ်းအချို့နဲ့ဒေသခံများကကန့်ကွက်ဆန္ဒပြခဲ့ရာမွန်လယ်3နိုင်နောက်ပိုင်းမှာတပ်မတော်နဲ့ရဲတပ်ဖွဲ့တို့ကတပ်နက်ပြက်ခတ်လူစုခွဲခြင်းကြောင့်မောင်ဝရထုံးမှာဥကောင်းကြည်စံထိမှန်ကအုံနောက်ပွင့်ပြီးနေရာတင်သေဆုံးခဲ့ပါတယ်။ကိုမင်းမင်းမှာတော့ဝမ်ပိုက်ကိုထိမှန်ပြီးထုတ်ချင်းပေါက်သွားခဲ့ကစေကုသမှုခံယူဖို့ပို့ဆောင်စဉ်တည်ဆုံသွားခဲ့တာဖြစ်ပါတယ်။ဆက်ဆက်မှာသိထားတဲ့ဥစ္စာလေးတွေအပေါ်မှာတော့ဟိုပါပေါ့ကျွန်တော်တို့ကနေ့လယ်2နာရီလောက်ပဲကွာလိုက်ကြည့်တယ်ဒီဟို Channel 7မှာပါလာလို့လွင့်နေလွင့်နေလိုက်ကြည့်တယ်ဒီကလေးဖြစ်သွားတာအကြဆုံးသွားတာကိုလည်းမြင်ရတယ်ဒါပေမဲ့ဒီကလေးမင်းမသိကြဘူးနောက်တက်လာတဲ့အချိန်မှာလေပုံပိုင်းနဲ့တက်လာတော့ကြာမဟုတ်ဘူးပေါ့အဲ့မှာနေ5နာရီကျော်လောက်ထိုင်နေကျွန်တော်ရှိတော့ဖုန်းဆက်တယ်ကျွန်တော်ကအဲ့မှာဒီရွာကောင်းကြောင်ကြီးပေါ့လိုက်ပြီးလုံနေတဲ့အချိန်မှာကျွန်တော်ကိုဖုန်းဆက်တယ်ဒီရွာလေးကနေဖုန်းဆက်တော့ကျွန်တော်ပြန်လာပြန်လာပြီးတော့ဒီအမေကလည်းအသက်80ရေးပြီးတော့ပြီးတော့မှဆိုတော့ကျွန်တော်ကိုနောက်မှာမင်းမသိရှိတဲ့နေရာလေးမှာသွားပြီးတော့ကျွန်တော်ပေါ်ပြောကြတယ်ခမဒီလိုဒီလိုပဲကျွန်တော်တို့ဒီရွာထဲမှာတော့ကလားလို့ပေါ့ကလာရတယ်ဒီလိုပဲဟာဟုတ်ပါမလားဟုတ်ဘူးထင်တယ်တော့ကျွန်တော်ကလုံးဝကိုမဟုတ်ဘူးထင်တာတင်းတဲ့အချိန်ကျတော့ဟုတ်တယ်ဒီမှာပုံနေနေတော့သူကအကုန်လုံးဆွဲပြတော့ဆွဲပြတယ်ညာအဲ့ကြောင့်မှအဲ့မှာညာ7နာရီကျော်လောက်အကြောင်းဘယ်မှလည်းလိုက်လို့မရတော့နေရာတဲ့အချိန်ကျတော့မနေ့ကျတော့ကျွန်တော်ဆော်ကြီးလိုက်တယ်အစိမ်းမင်းထဲမှာညကလေးကကျွန်တော်အကုန်ဝိုင်းပြီးဒီမိသားစုကအချိန်တွေကိုတည်ရလေအချိန်တွေပြီးတော့ကျတော့အကုန်လုံးဝိုင်းလာကြတယ်ဒီမှာဟိုကျွန်တော်ရှိတဲ့နေရာမှာဝိုင်းလာကြတယ်ကျွန်တော်ဖုန်းဆက်ပြီးဝိုင်းလာဝိုင်းလာပြီးတော့ဒီလိုဒီလိုပဲဒီဖုန်းလေးကိုဆက်လိုက်ဒီဖုန်းလေးကနေပြီးတော့ဒီလိုဟိုဟောဖြစ်တယ်ပေါ့ဒီပတ်ဝန်းကျင်နေရပါပဲဒီကလေးဒီလိုဖြစ်သွားပြီဆိုတာသိတော့ကြအဲ့နဲ့ဒီကလေးကိုရေဟိုစစ်တပ်ကလိုက်တဲ့ဟိုလိုက်ရှာတယ်ပေါ့ရေးတကြီးလိုက်ရှာတယ်လိုက်ရှာတဲ့အချိန်ကိုဟိုသိမ့်မယ်ဆိုတဲ့ပုံစံမျိုးပေါ့။အလောင်းသိမ့်မယ်ဆိုတဲ့ပုံစံမျိုးပေါ့။အဲ့လိုပုံစံမျိုးဆိုတော့ကျွန်တော်ကမနက်ကိုသွားတော့တယ်။သွားပြီးတော့စိတ်မိုင်းနဲ့ပတ်ပြီးတော့ဖုန်းလေးနဲ့ခေါင်းနဲ့လောက်ပြီးလိုက်ရှာမတွေ့ဘူး။မတွေ့တော့ကျတော့နောက်မှဦးဝင်းတစ်ပါးကနေပြီးတော့ရံခွဲရောင်ရောင်တယ်။ရံခွဲရောင်ရောင်တယ်။သူကယ်ခဲ့တဲ့ဟိုဘိုင်းပွင့်တဲ့လူရဲ့သူ့ရဲ့နှစ်ယောက်ထဲပဲရှိတယ်။နှစ်ယောက်ထဲပဲရှိတယ်။အဲ့ဒီရံခွဲရောင်လိုက်သွားတော့ကျတော့ကျွန်တော်တို့ကဖြုံနေအထိကြောက်သွားတယ်။ကြောက်သွားပြီးဟိုသေုံနေမှာဟိုလုံးလုံးရေးတွေကနေပြောရှိတယ်ရှိတယ်လို့ပဲပြောတာဒါမှမဟုတ်ကျွန်တော်ကမမြင်ရသေးဘူးမမြင်ရသေးတော့ကြာအမှန်ကျွန်တော်ကဖက်ဖက်ကန်ရေမန်းရုံရအောင်ကြောသွားပြီးတော့တောင်းတယ်တောင်းနေတဲ့အချိန်မှာဟိုတာကြီးကကားအသင်းတသင်းမယ်အသင်းကနေပြီးတော့ကားနဲ့ကျွန်တော်နားကြီးဖုံးရပြီးတော့အဲဥစ္စာတွေကဂျန်နီကန်ဟိုကြေကျော်လိုက်ပြီကြေကျော်လိုက်ပြီဆိုတော့ကျွန်တော်တို့ကဟိုဘာလုံးလို့ဘာကံမှန်းမသိဘူးဖြစ်နေဖြစ်နေတဲ့အချိန်မှာတော့ကျွန်တော်ဒီရွာတန်းကနေပြီးတော့ခမအတိုင်းကြီးတော့ပြန်မလာခဲ့နဲ့ဒီပရိဒမင်းကောင်ကိုဆက်သွယ်လိုက်ပရိဒမင်းကောင်ကိုဆက်သွယ်လိုက်ဆိုတော့အမှန်ကဖုန်းနံပါတ်လေးပြီးတော့ပရိဒမင်းကောင်ကိုဆက်သွယ်လိုက်တဲ့အချိန်မှာကလေးကဒီမှာရှိတယ်ဒီမှာရှိတယ်ဆိုပြီးတော့အမ်အဲ့နေပြီးတော့ကျွန်တော်ကတနာရီလောက်မှပြေးသွားတယ်အဲ့ဒါကမင်းအောင်နဲ့ဆက်သွယ်ရတနအီလောက်မှသိသွားတော့အဲ့အမှန်နဲ့အမှပေးဆောင်ပေးဆောင်နေဆောင်နေရင်လည်းဟောဘောနှစ်နာရီခွဲလောက်မှကျွန်တော်တို့စိတ်ုံနေရောက်သွားတယ်အဲ့ရှိတယ်ထုတ်ပြီးတော့မှတော့သိရတယ်အမှန်နဲ့ကလေးအဝယ်စားတွေဟောသူတို့ကတက်စီကန်ပစ္စည်းအဖြစ်ဟိုရဲမှုကလာတောင်းလို့ဆိုတော့အကုန်ချော့တာတော်တော်တော့ကြာအမှန်ကျွန်တော်အင်ဂျင်တွေပါလေအပြင်မှာပစိုးရဲ့အင်ဂျင်တွေကိုဝယ်ပြီးတော့သူတို့ပေးဆောင်နေပြီဟိုကိုပလေးရဲ့ဟိုရုပ်လက်ပဲပြန်လိုချင်တာပေါ့နော်မ
ဘာဘလို့စီစဉ်ရမယ်ဘာစီစဉ်ရမယ်ဆိုတာမသိဘူးဒါပေမဲ့ဒီစစ်တပ်ကဒီဥဒ္ဒါကြီးကိုလမ်းနေညာပြတ်ပြီးတော့သိမ့်မလားအဲ့မှာလည်းကျွန်တော်တို့မီဒီယာတွေမသိဟိုမသိသေးခြင်းဘူးဘာဒီကလေးကိုဒီရောင်းပဲပြန်ရောင်းဒီမီဒီယာတွေနဲ့ဆိုရင်တိုင်းမနာတို့ဘာလို့ဆိုရင်ဒီကလေးကိုပြန်သိမ်းမှကြောက်တာကြောက်တော့ကြာကျွန်တော်အဲ့မှာလည်းရွာမှာလည်းအဲ့ရွာရောက်အောင်တော့တော့ဒီရွာလေဟိုဘုံမှန်လည်းဝယ်လေရွာလည်းရောက်တော့ဒီကလေးကိုဝိုင်းရတယ်ဟောစုပြီးတော့အဲ့ကျမဒေးဒေးကြာမထိနိုင်ဘုံကမထိနိုင်ဒေးကြာဆမိုင်းလာပြီးတော့ကောင်းတဲ့လူကြီးရလဲညည်မထိနိုင်အနိုင်နိုင်တဲ့ဆိုင်ရာအဲ့ဒါလေးတော့ရှောက်ကြည့်လူလူလုံးကြီးရသည်အကုန်လုံးဒီနာပတ်ဝန်းကျင်ဟိုမြေလောင်းဟိုမဆိုင်တဲ့ရက်တရားဆိုအကုန်လုံးဝိုင်းရလာကြဝိုင်းရလာတဲ့အချိန်ကမှအဲ့ဟိုမြင်းလဲကိုစို့စို့လာတာပေါ့မိဘတွေကလည်းဟိုမမြင်အောင်ကျွန်တော်ကားအဲ့ဟိုမဟာကားအရှိဒီကားတွေကနေပါလာအဲ့မျိုးကြီးဒီအလောင်းကိုဆေးဝင်နေတာခုတ်တော့လဲဟိုသာပြီးတော့ဆေးဝင်ဝယ်ပါရင်ဝိုင်းဝင်ထုတ်လို့ရပြီဆိုတော့သွားတာဆေးဝင်အဲခွဲစိတ်ကဟိုရင်ဝိုင်းဝင်ဝယ်သွားတဲ့အချိန်ကိုမဟုတ်ပါသေးနဲ့မဟုတ်ပါသေးနဲ့ကျွန်တော်စိတ်ထဲမှာဟိုဆူတောင်းတာပေါ့နော်ဖရားသားတွေရုပ်ပြီးဆူတောင်းတယ်ဆူတောင်းပြီးမဟုတ်ပါသေးနဲ့ပဲလောက်တာအမှန်တကယ်ကျွန်တော်ဒီဓာတ်ပွင့်သွားတဲ့လူကသူ့ရဲ့အရှိမသူ့ရဲ့အရှိမထုတ်နေတော့ရှိသေးတယ်ကျွန်တော်ဝင်သွားတော့ထုတ်နေအောင်ရှိသေးတယ်အဲ့ဒါကြီးတော့အာဒါတော့မဟုတ်ဘူးပေါ့နော်ဟိုပြန်ပြီးတော့စိတ်လေးကထိန်းနိုင်တယ်ဒါမဟုတ်ဘူးကဲအဲ့ဒါမဟုတ်ဘူးကဲကိုယ်တည်းပဲလာတဲ့ကိုတို့ကဒီဟိုနောက်ထမ်းပါတယ်ဆိုအဲ့ကြမှာသူ့ကိုမြင်လဲမြင်လာရောလုံးဝကိုဒီမူးယူသွားတဲ့ပုံစံမျိုးပေါ့ကိုကလေးပေးကြပြီဆိုတော့ပြီးသွားတော့ကြတော့အဲ့မှာမူးမိုက်သွားမယ်ပုံစံမျိုးဖြစ်တယ်အဲ့မှာကျွန်တော်လည်းညီကိုတဝဲဟိုဒီတဝဲဝဲပါတယ်ပေါ့နော်အဲ့ဒီကအဲ့ဒီအထိုင်လာကိုကြီးဘာမှမပေါ့မတဲ့လေ။ဒီပေါ်တော်နေဖြစ်သွား။ဝါဘကြည်စံထိမှန်တည်ဆုံးခဲ့တဲ့ကိုမင်းမင်းရဲ့နာရီကိုအေးရင်ငိန်တုတ်တန်မှာဖေဖော်ဝါရီ23ရက်ကမိသကြိုခဲ့ပါရီ။ဖေဖော်ဝါရီ20ရက်ကရတနာပုံသင်္ဘောကျင်းအနီးဆန္ဒပြလူထုကိုလုံခြုံရေးတပ်ဖွဲ့ကအင်အားသုံးဖြိုခွင်းမှုကြောင့်လူနှစ်ဦးထပ်မံနေတည်ဆုံးပြီးလူ90ကျော်ကိုဖမ်းဆီးခဲ့ကတရားစွဲဖို့ဆောင်ရွက်နေကြောင်းသိရပါရီ။